ောက်ဖြစ်တယ်ဟိုကျွန်တော်မရောက်ဖြစ်တာတော့ကြာပြီဒီနေ့မှပြန်ရောက်ဖြစ်တာပေါ့တူယူစီယာကတော့သူတို့ဖြတ်သန်းလာရဲ့လူပညာတန်တန်တစ်ချောင်းမှာသူတို့တွေ့ခဲ့တဲ့တွေ့ကြုံတွေလေးစားစရာပြုမှုတွေဟိုသတိပြုမိတာပေါ့ဒီနေ့က55ကြိမ်မြောက်ဟိုရုပ်ရှင်စီရင်တက်ကြီးပူဇော်ပွဲနေ့ပေါ့နော်အဲ့တော့ကနှစ်တိုင်းဟိုရန်ကုန်မှာရှိရတဲ့ချိန်နှစ်တိုင်းပေါ့နော်လာပြီးတော့တက်ရောက်ပေးပါတယ်တက်ရောက်ပါတယ်ဘာဖြစ်ဆိုကိုနဲ့အရင်ကအတူတူရိုက်ကူးခဲ့တဲ့ဟိုဝါရင်သရုပ်ဆောင်ကြီးတွေပေါ့နော်သူတို့တွေကိုဟိုတက်ကြီးပူဇော်ပွဲဂါရဝပြုပွဲပေါ့နော်အဲ့ဒါလောက်တာဆိုတော့ခွန်စင်ဒီပွဲကိုတက်ရောက်ရတာအရင်လဲဝမ်းသာပီတီဖြစ်ပါတယ်ကျေနပ်ပါတယ်ဟုတ်ကိုရင်ကဒီမှာလေးဟိုစတူဒီတာအကုန်လုံးလှူကြတာပေါ့နော်တက်ရောက်တစ်မျိုးလှူကြတာအဲ့ဒီမှာခွန်စင်ကတော့ဒံပေါက်လှူပါတယ်ဟုတ်ကြောက်စုရုပ်ရှင်ထုတ်လို့ရအနေနဲ့ပေါ့နော်ဓမ္မလှူပါတယ်ဟုတ်ဒီဘယ်လိုပြောမလဲကိုလည်းတနေ့နေ့တစ်ချိန်ချိန်မှာဒီလိုနေရာမျိုးရောက်มาပဲလေအဲ့တော့ဘယ်လိုပြောမလဲဟိုတက်ကြီးတဲ့လူတွေကိုကိုရီးယားအနုပညာလောကသားတွေအကုန်လုံးဂါရဝပြုတဲ့အတွက်ကိုဒါမင်္ဂလာရှိတဲ့အလုပ်ပေါ့နော်အဲ့တော့ဘသူမဆိုးကိုတက်ကြီးဝါကြီးတွေကိုပူဇော်ခြင်းဒီမင်္ဂလာရှိသောအလုပ်ဖြစ်တဲ့အတွက်ကိုဒီလိုမျိုးနှစ်တိုင်းနှစ်တိုင်းဒီထက်မကဟိုဘယ်လိုပြောမလဲနှစ်စဉ်ပေါ့နော်ဟိုစီကားတိုက်မြိုက်တဲ့ပွဲကြီးတွေလုံနိုင်ပါစေလို့ခွန်ဆင်ရတော့ဆုတောင်းပါတယ်ဟုတ်နောက်ပိုင်းပေါ့နော်19ကနေစပြီးတော့ဒီအခုဆိုဒုတိယနှစ်မြောက်ပေါ့နော်ဒါရုပ်ရှင်စီးပွားမှာတော့ဟိုရုပ်ရှင်စရိုက်ကြရရပေါ့နော်16နှစ်ထဲက15နှစ်ထဲကလာပြီးတော့လူပစ်တယ်ဒီလိုနေမှာပေါ့အခုကတော့ဒီနေ့ကဒီနှစ်ကတော့ဒီတခြားလူတွေပဲလုံပါပေါ့နော်တခြားဘာမှမလုံပါဘူးမလုံဖြစ်ပါဘူးခန်းစားချက်ကတော့ထိတ်စီးပြောင်းမှုပေါ့ထိတ်စီးပြောင်းမှုဒီနှစ် 20 years oldအတန်းနဲ့ဆက်ပြပါပြီဆိုတော့နည်းနည်းလေးလေးပို့ပြီးတော့ရင်းချက်လာတင်ပြီလို့ထင်တယ်ရင်းချက်တယ်ဆိုတာပေါ့နော် mentally ရင်းချက်တာပေါ့နော်လူကတော့အရင်တည်းကရင်းချက်တဲ့ပုံပေါက်နေဆိုတော့သင်ခင်စားရပါတယ်လူအမျိုးစုံနဲ့လည်းတွေ့ရတယ်ပြီးတော့ဥစားဘယ်လိုမလဲပြဿနာပေါင်းစုံနဲ့တက်ပူသွားပြီအဲ့လိုမျိုးအောင်မြင်မှုတွေကလည်းဟိုစူးစမ်းရင်စူးစမ်းတော့ရတယ်ပေါ့နော်အမေအခုကအသက်20ပြည့်သွားပြီဆိုတော့အသက်20တည်းရောက်သွားလို့ရှိရင်တော့ပို့ပြီးတော့ဒါလူကြီးဆန်ရတော့မယ်ပို့ပြီးတော့ဆုံးဖြတ်ချက်တွေကအမားတွေကိုရှော့ဖို့လိုအပ်လာပြီလို့ထင်ပါတယ်ရှင်။အဲ့တော့ယူလာတော့ယူရှင်းပါတယ်ပေါ့နော်။ဘယ်လိုယူရှင်းလဲဆိုတော့ဟိုတက်ကြီးပူဇော်ပါကျွန်တော်အနုပညာရှင်တွေရဲ့အရှိအဟိုလူကြီးမိဘတွေကိုကတော့ရတဲ့ပုံစံမျိုးပေါ့နော်။ဝါတွေတဘာတွေသူတို့ကိုတနေ့တစ်ခါပြင်မမိခဲ့တာရှိမယ်။ဟလာဟိုအခိုင်အခံဝစီကမနှောကလည်းပြင်မမိကြတာရှိမယ်။ကိုမသိတာဟာလေးပေါ့။အဲ့ဒီအချိန်မှာကတော့လိုက်တဲ့အချိန်မှာဘာပဲဖြစ်ဖြစ်ပြေပြောက်တယ်လို့တော့တဘောတက်ရောက်တယ်ပေါ့နော်။အဲ့ဒီတဘာပဲတနေ့တစ်ခါလေးတော့တက်ရောက်ပြီးတော့ကတော့ပြူပါတယ်ကတော့ဖြစ်ပါတယ်ဟုတ်။အဲ့ကျွန်တော်တော့အန်ဟုတ်တယ်ဗျာတလား။ကိုကဒီရုပ်ဆောင်ရတော့ဘာမှမဟုတ်ပါဘူး။ဟိုလက်ကျန်လေးရိုက်တာပါဒီဟိုအညာပါပေါ့နော်။တောင်သာထနောက်ကုန်းလေးမှာရိုက်နေနေအဲ့ဒီဝိဆုံကြီးနဲ့ရိုက်တော့အဲ့ဒီမီဒီယာတကူကဝင်ပြီးဖြူလိုက်တဲ့အချိန်မှာအဲ့လိုကြီးဖြစ်သွားတယ်။ဟိုအပြင်နေသွားတော့လေအဲ့ဒါမှမေးနေတာ။ဟာသူရဲကောင်းဟိုမှာသူရဲကောင်းသူရဲကောင်းတယ်ကျွန်တော်တော့အပြင်သွားတော့တမျိုးကြီးဖြစ်သွားတာတလား။အဲ့လိုတော့ဖြစ်တယ်ဟုတ်။